မပလက်ဖောင်ရဲ့အကစားပရိသတ်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Sport Lifestyle စီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ် Sport Lifestyle စီစဉ်မှာတော့ကစားသမားတွေမပြုတ်လို့ဖို့တားမြင်ထားတဲ့အလေးချက်၅ခုအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ် Professional ကစားသမားတွေဟာပရိသတ်တွေရဲ့စံပြပုဂ္ဂိုလ်တွေဖြစ်တာကြောင့်မကောင်းတဲ့အချင်းတွေမလုပ်သင့်တဲ့ကိစ္စတွေကိုသက်ဆိုင်ရာကလပ်အသင်းတွေကပြင်းပြင်းထန်ထန်တားမြင်ထားပါတယ်ရင်းနှီးခေါက်တုံးကဆိုရင်ဘလုံးသမားတွေမကစားဖို့တားမြင်ထားတဲ့အခြားအကစားနည်းတွေအကြောင်းပြောပြခဲ့တာမှတ်မိမယ်ထင်ပါတယ်ဒီနေ့မှာတော့ကစားသမားတွေမပြုတ်လို့ဖို့တားမြင်ထားတဲ့အလေးချက်၅ခုအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်ပိုကာကစားသမားတွေကိုပိုကာကစားခြင်းတနည်းအားဖြင့်ကာစီနိုကစားခြင်းမှပြင်းပြင်းထန်ထန်တားမြင်ထားပါတယ်ဒါပေမဲ့တချို့အသင်းတွေကပိုကာကစားခြင်းကိုရံဖန်ရံခါခွင့်ပြုလေးရှိပါတယ်PSG အသင်းရဲ့တိုက်စစ်မှုနေမှာဆိုရင်ပိုကာကစားရင်လက်ကီးကောင်းလေးရှိပြီးတခါတော့ကဆိုရင် PSG အသင်းသားတွေအားလုံးပေါ်အနိုင်ရရှိခဲ့ပူပါတယ်။မိုချန်ကလပ်ဘက်အသင်းရဲ့ကစားသမားမက်ဂရူးဟာဆိုရင်ပိုကာကစားခဲ့တာကြောင့်အသင်းမှာပွဲပန့်ပြစ်ဒဏ်ချမှတ်ခြင်းခံခဲ့ရတဲ့အပြင်ပိုကာကစားခြင်းမှလည်းတားမြင့်ခြင်းခံခဲ့ရပါတယ်။2014ခုနှစ်မှာတော့မက်ဂရူးဟာပိုကာကစားခြင်းကိုရပ်တန့်လိုက်ပြီးဖြစ်ကြောင်း TV show တွေမှာတဆင့်အသိပေးခဲ့ပါတယ်။မက်ဂရူးဟာပိုကာကစားတာကိုအပျော်ကစားတာမျိုးမဟုတ်ဘဲလက်စ်ဗီဂက်ကကက်စီနိုဝိုင်းတွေမှာပြုလုပ်တဲ့တောနမတ်ပွဲတွေမှာတော့ဒေါ်လာ 36,000 အထိနိုင်ရရှိခဲ့ပူပါတယ်။မိုချန်ကလပ်ဘက်အသင်းရဲ့နီးပြားမက်အီဗေဟာမက်စ်နေနဲ့ပိုကာကစားတာကိုဘလောက်ကြိုက်လဲဆိုတာကျွန်တော်တို့သိပါတယ်။ဒါပေမဲ့ကျွန်တော်တို့သူ့ကိုဒီရသည်မှာပိုကာကစားဖို့ဆက်လက်ခွင့်ပြုလို့မရပါဘူး။မဟုတ်ရင်တချို့ပွဲတွေမှာသူ့အနေနဲ့အာရုံစူးစိုက်မှုအားနည်းနိုင်ပါတယ်လို့ဖွင့်ဟပြောဆိုခဲ့ပူပါတယ်။စပော့ဘက်ဘောလုံးသမားတွေကိုဘောလုံးပွဲတွေ၊မြင်းပွဲတွေ၊ဟော်ကီပွဲတွေအစရှိတဲ့အားကစားနည်းရလဒ်တွေကိုအလောင်းစားပြုလုပ်ရတဲ့ Sport Bet ကစားခြင်းကိုလည်းတားမြင်ထားပါတယ်။ဒါပေမဲ့ဒီလိုတားမြင်တာကနိုင်ငံလိုက်တင်းကျပ်မှုဖြေရောမှုတွေရှိနေပါသေးတယ်။2014ခုနှစ်ကစတင်ပြီးအင်္ဂလန်ဘောလုံးဖွဲ့ချုပ်ဟာဘောလုံးသမားတွေအနေနဲ့ဘယ်ဘောလုံးပွဲကိုမှလောင်းကစားပြုလုပ်ခြင်းခွင့်မပြုဟုစီကံချက်တင်းတင်းကျပ်ကျပ်ထုတ်လိုက်ပါတယ်။အဲ့ဒီအချိန်မတိုင်ခင်တော့ကအင်္ဂလန်မှာကစားနေတဲ့ဘောလုံးသမားတွေဟာလာလီဂါနဲ့ဘွန်ဒက်လီဂါပွဲစဉ်တွေကိုအလောင်းစားလုပ်ခွင့်ရှိပါသေးတယ်။2014ခုနှစ်ကထုတ်ပြန်ခဲ့တဲ့ FA ရဲ့ထုတ်ပြန်ချက်မှာအင်္ဂလန်ဘောလုံးအဖွဲ့ချုပ်လက်အောက်ရှိသက်ဆိုင်ရာလီအသီးသီးမှာကစားနေတဲ့ကစားသမားများအနေနဲ့ကဘာပေါ်ရှိမိသည့်နေရာမှာကျင်းပနေတဲ့မိသည့်ဘောလုံးပွဲကိုမဆိုတိုက်ရိုက်တော်၎င်းတွဲဝိုက်ပြီးတော်၎င်းလောင်းကစားပြုလုပ်ခြင်းကိုလုံးဝခွင့်မပြုဟုပါရှိပါတယ်။ခရစ်စတယ်ဘဲလီအသင်းရဲ့ကစားသမားအန်ဒရိုတောင်ဆင်ဟာဆိုရင်ဘောလုံးပွဲလောင်းကစားကိုတော်တော်လေးခုံမင်းခဲ့ပြီးဖျက်မရအောင်ဆွဲလန်းခဲ့သူတစ်ယောက်ဖြစ်ပါတယ်။2012ခုနှစ်တုန်းကဆိုရင်သူဟာတညာရဲနဲ့လောင်းချေးဒေါ်လာ 62,000 အထိရှုံးနေခဲ့ပူပါတယ်။မော်တော်ဘိုက်ဘောလုံးသမားတွေကိုမော်တော်ဆိုင်ကယ်နဲ့စကူတာစီးပြီးအလှပြတဲ့ပြိုင်ပွဲတွေဝင်ရောက်ရှင်ပြိုင်ခြင်းမှတားမြင်ထားတဲ့အပြင်မော်တော်ဆိုင်ကယ်နဲ့စကူတာစီးဝင်ကိုလည်းပိတ်ပင်ထားပါတယ်။ဘာကြောင့်လဲဆိုတော့မော်တော်ဆိုင်ကယ်စီးပြီးအလှပြခြင်းဟာအရန်ကိုအန္တရာယ်များတဲ့ကိစ္စတစ်ခုဖြစ်နေလို့ပါပဲ။ရီယန်တဲ့ကနဝင်ကစားသမားအန်ကာကာစီးလက်ဆိုရင်အားလျက်ရလို့စပိန်မျိုးကိုပြန်သွားတဲ့အခါသူ့ရဲ့ချစ်သူနဲ့အတူစကူတာစီးလက်ရှိပါတယ်။ဒီကိစ္စကိုရီယန်တင်းတည်သွားတဲ့အခါမှာတော့ကာစီးလက်ကို fine ချမှတ်ခဲ့ပါတယ်။ spoken ကစားသမားတွေကိုဆလိတ်တောက်ချင်းလုံးဝတားမြင်ထားပေမဲ့ရှိရှတောက်တာကိုတော့တစ်ခါလေခွင့်ပြုထားခြင်းရှိပါတယ်။ဆလိတ်တောက်ချင်းဟာကစားသမားတွေရဲ့အဆုတ်ကိုထိခိုက်နိုင်ပြီးတက်လုံကြဆင်းနိုင်ပေမဲ့ရှိရှမှာပါဝင်တဲ့ပစ္စည်းတွေဟာဆလိတ်လောက်မပြင်းထန်တာကြောင့်ရဖန်ရန်ခါခွင့်ပြုလေးရှိပါတယ်။ဒါပေမဲ့တချို့ကလပ်အသင်းတွေကတော့အမွေးထွက်တဲ့ဘလို့အရာမျိုးမဆိုတောက်သုံးခြင်းမပြုဘဲတားမြင်ထားပါတယ်။တချို့ကစားသမားတွေဟာရှီရှာထက်ဆလိတ်ကိုပုံမဆွဲလန်းလေးရှိပြန်ပါတယ်။ဇီဒန်၊ရိုနီ၊ဘာရဒီ၊ရှနိုက်ဒါ၊ဘာလော့တယ်လီအစရှိတဲ့ကစားသမားတွေရဲ့လက်ကြားထဲမှာတစ်ခါလေကြာရင်ဆလိတ်ကင်ထားတာကိုမြင်တွေ့ရလေးရှိပါတယ်။ဘလို့ပဲဖြစ်ဘလုံးသမားတွေဆေးကြောက်သုံးဆွဲခြင်းကိုတော့လုံးဝတားမြင်ထားပါတယ်။ဘာနဲ့လာမှာ၊ဝိုက်ဒါ၊မက်ဒီနာ၊အီဘရာဟင်တန်ကိုမဘူလီလိုမဘီဇူလာအစရှိတဲ့ကစားသမားတွေဟာဆေးကြောက်သုံးဆွဲမှုကြောင့်ထောင်ချခဲ့တဲ့ဘောလုံးသမားတွေဖြစ်ပါတယ်။ဗီဒီယိုဂိမ်းဘောလုံးသမားတွေကိုဗီဒီယိုဂိမ်းကစားခြင်းမှလည်းတားမြင်ထားပါတယ်။ဒါဟာနည်းနည်းလေးတော့ယူကြောင်ကြောင်နိုင်တဲ့ကိစ္စလို့ထင်ကောင်းထင်နိုင်ပါတယ်။ဘာလို့လဲဆိုတော့ဒီလိုတားမြင်ထားရဆိုရင်လော်ဒေါန်ကာလာတို့ကနာမည်ကျော်ဘောလုံးသမားတွေနဲ့ဘာကြောင့် FIFA 2020ပြိုင်ပွဲပြုလုပ်ရတာလဲလို့မေးကောင်းမေးနိုင်ပါတယ်။ American Sport Lawyer စောင်းမားမှာတော့ဘောလုံးသမားတွေဗီဒီယိုဂိမ်းကစားခြင်းမှတားမြင်ခြင်းအကြောင်းကိုအကျဉ်းထွင်ရှင်းပြထားပါတယ်။2006ခုနှစ်တုန်းကဘေ့စ်ဘောကစားသမားဂျိုဝဲဆူမာရာဟာလက်ကောက်ဝတ်တံရရရှိခဲ့ပါတယ်။ဘာကြောင့်လဲဆိုတော့သူဟာဂီတာဟီးရိုဂိမ်းကိုအလွန်ကျွံဆော့ကစားခဲ့တာကြောင့်လက်ကောက်ဝတ်မှာဒဏ်ဖြစ်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့လည်းဘောလုံးသမားတွေကတော့ခြေထောက်ကိုအဓိကထားကစားချရတဲ့သူတွေဖြစ်တာကြောင့်လက်နဲ့ကစားရတဲ့ဂိမ်းတွေကိုတော့ရန်ဖန်ရန်ခါကလပ်အသင်းတွေရဲ့ခွင့်ပြုချက်နဲ့ကစားခွင့်ရှိပါတယ်။